လူတယောက်ရက်ဆက်တယ်ဆိုရင်အဲ့ဒီရက်ဆက်အောင်အဲ့ဒီပတ်ဝန်းကျင်အတိုင်းဝိုင်းရပဲကျင့်ပေးကြတာလူတယောက်မကြောတယ်ဆိုရင်မကြောတတ်အောင်အဲ့ဒီပတ်ဝန်းကျင်အတိုင်းဝိုင်းရပဲလေ့ကျင့်ပေးသွားတာမမေ့သင့်မမေ့အပ်တဲ့လူတွေရှိတယ်လို့မေ့လိုက်ရမယ်လူတွေလည်းရှိတယ်အဲ့မမေ့သင့်မမေ့အပ်တာမှန်ပေမဲ့လက်တလုံးအတင်းကရောကိုဘွားတွေကိုဆွဲသွင်းလို့မရတဲ့အရာတွေရှိတယ်။အဲ့လိုဟာမျိုးဇုတ်အတင်းဆွဲသွင်းမိရင်လည်းလက်ရှိဘွားကြီးပြတ်တက်တယ်။အဲ့ခါကျတော့ဘာလို့ ਆ မမေ့တဲ့မမေ့အပ်တာကိုမမေ့ဘူး။မေ့တဲ့မေ့အပ်တဲ့လူကိုမေ့လိုက်တယ်။တစ်ချိန်ချိန်မှာမမေ့တဲ့မမေ့အပ်တဲ့လူတွေနဲ့ပြန်လဲပတ်သက်စရာဂျုံလာခဲ့အကောင်းဆုံးပြဿနာအောင်ကြိုးစားမယ်။အတိတ်ကသင်ခန်းစာတွေရတယ်။အတိတ်ဆိုတာတသက်တကြုံအပြစ်တမ်းမဟုတ်တသက်လုံးတဒန်းနန်းတဒါဒါနဲ့နောက်လဲကြည့်ပြီးအရှိခလုတ်တိုက်ရမယ်ကိစ္စမဟုတ်ဘူး။တစ်ခါတလေမှာပြတ်သားတာကကိုဘွားကိုအများကြီးနေသာစေတယ်ပေါ့မပြတ်မသားနဲ့ဆိုလို့ရှိရင်အခုချိန်လောက်ဆိုရင်ဘုံဘုံလဲပြီးတော့လူတော်ဖြစ်တော့မှာမဟုတ်ဘူးရှိတာပေါ့ညီမလေးရဲ့စိတ်ပင်ပန်းတာရှိတာပေါ့တချို့တွေဆိုရင်ဘဝမှာပင်ပန်းလာရင်ညီမလေးရဲ့အမေဖေကိုမျက်နှာကိုမြင်လိုက်ရအမောပြေသွားတာရှိတယ်ညီကိုမောင်မမျက်နှာမြင်ရတာအမောပြေသွားတာရှိတယ်ကိုဆွေမျိုးသားချင်းနေတိုက်ဝင်းဝင်းနဲ့ကိုဝိုင်းပန်မှုပေးကြလို့အမောပြေသွားတာရှိတယ်။အမမဘာမှမရှိဘူးလေ။မရှိတဲ့အခါအမဘာနဲ့အမောပြေလဲဆိုအမမျက်စွာဖျားရင်မျက်နှာတော်ကိုကြည့်ပြီးမောပြေတယ်။အဲနောက်တစ်ခုကငါမငါ့ကိုဆုံးမမဲ့ငါကိုကြောထောက်နောက်ခံပြုတ်ပေးမဲ့တရားမျက်စွာဖျားရဲ့တရားတော်တွေရှိတယ်။သူတော်စင်တွေရှိတယ်။အဲအဲ့လိုမျိုးပေါ့ကိုအားကိုးရာရှာတာပေါ့နော်အဲ့လိုမျိုးရှာရင်းကနေပြီးတော့တကယ်အားကိုးရအစ်စ်ကိုအမတွေ့တယ်အဲ့ဒီအတွက်အမတကယ်အားကိုးရအစ်စ်ကလည်းအမဘာလို့မှအားမကိုးဘဲနဲ့အမတတ်နိုင်ဆုံးကြိုးစားပြီးတော့အမဖြတ်တန်းလာခဲ့တာပေါ့ဒီလိုမျိုးနဲ့ပဲဒါရက်တီလာလောကဒဏ်ဆိုတာကလူတိုင်းကြုံကြရတယ်ကြုံကြရတဲ့ပုံစံချင်းတွေမတူကြဘူးမတူကြတဲ့အခါမှာလူတွေကလည်းတယောက်နဲ့တယောက်ကိုချင်းစာနိုင်မှုမတူကြဘူးအဲမဖြစ်သေးတဲ့လူကငါသားဆိုရင်ဘယ်လိုနေမှာအဲ့ဒီအတွက်ဖြစ်သွားတဲ့လူအကောင်းမမြင်ဘူးဒီလိုတွေရှိတယ်ကိုရိုင်းဖြစ်သွားတဲ့အချိန်ကျတော့မှလာဩဒါကြောင့်မှလာဆိုတာသိပါလိမ့်မယ်အဲ့ခါကျတော့မဖြစ်သေးတဲ့လူကိုချင်းမစားနိုင်တာကိုလေကိုကဒေါသထွက်လို့မရဘူးအဲ तू မှမဖြစ်ဘူးသေးတာအဲ့တော့ဖြစ်ဖူးပြီးပါရက်နဲ့ကိုချင်းမစားနိုင်သေးတာကိုလေကိုဒေါသထွက်လို့မရဘူး तू ကငါမှမဟုတ်တာအိတ်စိတ်ပေါ့အိတ်စိတ်နဲ့ထဲလိုက်တဲ့အခါကျရင်တောင်းတန်းရုံအရာတွေအကုန်လုံးဥပိ္ပခါလည်းပြုနိုင်ပါတယ်နောက်တစ်ခုကဘာလဲဆိုတော့ကိုရှောက်ရမယ်လမ်းအာကိုငါဒီနှစ်ငါဘယ်လောက်ရှာနိုင်နောက်နှစ်ဘယ်လောက်ရှာနိုင်ရမလဲအာငါဒီနှစ်ဘယ်လောက်လူနိုင်နောက်နှစ်ငါဘယ်လောက်လူနိုင်ရမလဲအဲ့လို limit ကလေးနေကိုလမ်းကိုလျှောက်ဖို့အာကိုအလူကိုလုပ်ဖို့ကိုရဲ့ဖြတ်တန်းရလမ်းကြောင်းတဲ့မှတ်ဖို့ကိုရွေးချယ်ရလမ်းကြောင်းတစ်ခုမှန်ကန်ဖို့ကိုကကိုဆုံးဖြတ်ပြီးကိုကကိုလှုပ်ရတဲ့အခါဒီအတွေးတွေဝင်လာတဲ့အခါကြံနေအဲ့လိုမျိုးပေါ့အဲဘယ်သူငါ့ကိုဘာပြောနေမလဲမသိဘူးသူများကတော့အဲ့ cycle တွေအကုန်လုံးမှပျောက်သွားတယ်မရှိတော့ဘူးပေါ့အဲ့ခါကျတော့ပို့ပြီးတော့စိတ်အေးအေးချမ်းချမ်းနဲ့လေလုံနိုင်လာတယ်တောင်းတမ်းအရာတွေလည်းဥပိ္ပခါပြုတ်တက်သွားတယ်အမအဲ့ဒါကိုကြိုက်တယ်လူဆိုတာလေသူများတွေကတော့ပြောတယ်အစွန်းနှစ်ဖက်နာမှနေတာမကောင်းဘူးတဲ့အလဲတက်တဲ့မှနေတာတွေးဝေခြင်းလို့အမမြင်တယ်မျက်စိမပြိပရာဆိုတာမျက်စွာဖျားဟောကြားတယ်မျက်စိမပြိပရာဆိုတာတရားအာထုတ်တဲ့အချိန်မှာဟိုပို့ပြီးတော့မှန်တယ်ပေါ့နော်ဒါပေမဲ့အမတို့လိုလူလောကမှာလေဖြတ်ကျော်ရတဲ့အခါအရင်ခစ်ကမရှိခဲ့တဲ့ဟိုးအရင်ခစ်တွေကမြက်စွာဖျားလက်ထက်တော်မှာမရှိခဲ့တဲ့လောကဓာန်ကြီးကောက်ကျစ်ခြင်းတွေအာအများကြီးပေါ့ဒုက္ခတွေအဲ့ဒီခစ်မှာမကြားဘူးခဲ့တဲ့ဖြတ်တန်းမှုတွေရှိလာတဲ့အခါမှာတော့အမတို့ကဘာလုပ်ရလဲဆိုတော့အမဆိုအစွန်းတစ်ဖက်မှာအမြင်နေလိုက်တယ်လူတယောက်ကိုကောင်းရမယ်ဟေ့ဆိုရင် तू မတူအောင်ကောင်းပြီးမြစ်တာပေးတယ်ကောင်းတယ်ကို့ဘော်ပြန်မကောင်းလားကိုပေါ်ပြန်မကောင်းတဲ့လူတယောက်ကိုအမပြန်ကောင်းပြီးတော့ဝီကျွေးခံနေရလောက်အောင်အမအဲ့ဒါဆိုရင်အမလူဖြစ်ရချိုးမနဲ့တော့ဘူးအမလူလာဖြစ်တာသူ့အတွက်ဖြစ်သွားပြီလေအခါကျတော့ကိုပေါ်ပြန်မကောင်းဘူးဆိုရင်ကုဖြစ်ခါပြူလိုက်တယ်ဒုက္ခမပေးဘူးမကောင်းမပြောဘူးအတင်းမပြောဘူးသူများမကောင်းကြောင်းပြောပြီးကိုကောင်းကြောင်းပြောရင်လေအဲ့ဒီလူတွေကနောက်ဘဝမှာရေဆက်ပြန်ဆုံးတတ်တယ်ညီမလေးအဲ့ခါကျရင်အမလူတယောက်ကိုငါပေါ်ပြန်မကောင်းလို့ငါဒီလူနဲ့ဘယ်တော့မှသဟဇာတာမဖြစ်တော့ဘူးလားမဖြစ်တော့ဘူးဆိုရင်အမဥပိ္ပခါပြုလိုက်တယ်ကြောခိုင်းလိုက်တယ်ပြန်လဲမကြည့်ဘူးနောက်တစ်ခုပြန်ပြီးတော့ဘယ်တော့အခါမှဘာအကြောင်းကြောင့်နဲ့မှမကောင်းလဲမပြောသလိုကောင်းတာလဲမပြောဘူးမကောင်းတာလဲမပြောဘူးပတ်လဲမပတ်တတ်ဘူးအဲ့လိုမျိုးနေတတ်သွားတယ်ပေါ့အဲ့တော့
တလေးမှာပြတ်သားတာကကိုဘွားကိုအများကြီးနေသားစီတယ်ပေါ့မပြတ်မသားနဲ့ဆိုလို့ရှိရင်အခုချိန်လောက်ဆိုအမစိတ်ကသာအဲ့လိုမျိုးပေါ့နော်ဟိုတွေးဝေတတ်တယ်အမနောက်ပြီးတော့ပျော့ညံ့တတ်တယ်ခံစားချက် emotion အရန်ဦးစားပေးတတ်တယ်ဆိုရင်အမခုလောက်ဆိုရင်ဘုံဘုံလဲပြီးတော့လူတောင်ဖြစ်တော့မှာမဟုတ်ဘူးအဲ့တော့အမအမအဲ့ဒီ emotion ကိုအရန်ဦးစားမပေးခဲ့ဘူးနောက်ပြီးတော့နောက်တစ်ခုကဘာလဲဆိုတော့ပြတ်သားတဲ့အရာကိုပြပြသားသားနဲ့နေတတ်လာအောင်လို့ဘဝကြီးကပဲကျင့်ပြီးသွားတာလူတယောက်ရက်ဆက်တယ်ဆိုရင်အဲ့ဒီရက်ဆက်အောင်အဲ့ဒီပတ်ဝန်းကျင်အတိုင်းဝိုင်းရပဲကျင့်ပြီးကြတာလူတယောက်မကြောတယ်ဆိုရင်မကြောတတ်အောင်အဲ့ဒီပတ်ဝန်းကျင်အတိုင်းဝိုင်းရပဲလေ့ကျင့်ပြီးသွားတာအဲ့ခါကျတော့အမဒီလိုမျိုးပြပြသားသားနေနိုင်အောင်လေအမကိုလေ့ကျင့်ပြီးသွားတဲ့လူတွေရှိလို့အမဒီလိုနေနိုင်တာပေါ့ရှိဘူးမရှိဘူးအာလောကကြီးမှာရေညီမလေးရဲ့ဘဝမှာမမေ့သင့်မမေ့အပ်တဲ့လူတွေရှိတယ်လို့မေ့လိုက်ရမယ်လူတွေလည်းရှိတယ်။အဲမမေ့သင့်မမေ့အပ်တာမှန်ပေမဲ့လက်တလောအတင်းကရောကိုဘဝတွေကိုဆွဲသွင်းလို့မရတဲ့အရာတွေရှိတယ်။အဲ့လိုဟာမျိုးဇုတ်အတင်းဆွဲသွင်းမိရင်လည်းလက်ရှိဘဝကြီးပြတ်တတ်တယ်။အဲ့ခါကျတော့ဘာလို့ကမမေ့သင့်မမေ့အပ်တာကိုမမေ့ဘူး။မေ့သင့်မေ့အပ်တဲ့လူကိုမေ့လိုက်တယ်။မေးတဲ့မေးအပ်တဲ့ဘဝအပိုင်းအခြားအကန့်တစ်ခုကိုမှမေးလိုက်တယ်တစ်ချိန်ချိန်မှာမမေးတဲ့မမေးအပ်တဲ့လူတွေနဲ့ပြန်လဲပတ်သက်စရာဂျုံလာခဲ့ရင်အကောင်းဆုံးပြန်ဆက်နိုင်အောင်ကြိုးစားမယ်မဂျုံလာခဲ့ရင်လည်းဝမ်းမနေဘူးဘာလို့လဲရေဆက်ဆိုတာကုံသွားရင်ဘယ်လိုလူမျိုးဘယ်လိုလူမျိုးကိုမှဆွဲစီလို့မရဘူးရေဆက်ကုံသွားခဲ့နောက်တစ်ခါအမကကြားဘူးခဲ့တဲ့တရားလေးတစ်ခုရှိတယ်အတိတ်ဆိုတာသင်္ကန်းစာတစ်ခုပါပဲတဲ့အတိတ်ဆိုတာသင်္ကန်းစာတစ်ခုပဲအတိတ်ဆိုတာတသက်တကြွအပြစ်ဒဏ်မဟုတ်ဘူးအဲ့ဒီစကားကိုမှအမြဲတမ်းအရန်သဘောကျတာပဲဘာကြောင့်လဲဆိုတော့တကယ်ကိုအတိတ်မှာသင်္ကန်းစာတွေအများကြီးရခဲ့ပါတယ်နောက်တစ်ခုကလည်းခန္ဓာရည်ပေါ့လောကဒဏ်ကိုခန္ဓာရည်တွေလည်းအများကြီးရခဲ့တယ်ဘလို့ဖြတ်တန်းပြီးဘလို့အကြောတင်းနေနဲ့ဖြတ်ကျော်ရမလဲဆိုတဲ့လက်တွေ့ပို့ချမှုတွေလည်းအများကြီးရခဲ့တယ်အဲ့ခါကျတော့အမအတိတ်ကသင်္ကန်းစာတွေရတယ်အတိတ်ဆိုတာတသက်တကြွအပြစ်တမ်းမဟုတ်တသက်လုံးတဒန်းနန်းတဒါဒါနဲ့နောက်လှည့်ကြည့်ပြီးအရှိခလုတ်တိုက်ရမယ်ကိစ္စမဟုတ်ဘူးအဲ့တော့သင်္ကန်းစာရတဲ့နာကိုယူလိုက်တယ်ပြီးွားရင်လက်တွေ့လက်ရှိဒီပြစ်ဆုံးပံမှာအကောင်းဆုံးငါအတိတ်ကဒုက္ခမျိုးအတိတ်ကလိုအမားမျိုးအတိတ်ကလိုပြောင်းညံ့မှုမျိုးငါမကြုံတွေ့ပဲနဲ့ငါဘလို့ဖြတ်ကျော်မလဲဆိုတဲ့ပုံစံမျိုးနဲ့အမပြစ်ဆုံးပံမှာအကောင်းဆုံးဖြတ်တန်းတယ်အဲ့ဒီအတွက်အနာဂတ်မလှစရာမရှိဘူးလို့လေကိုကိုကိုယုံကြည်ထားတယ်။ဘလို့လောကဒဏ်လာလာငါဘလို့ဖြတ်ကျော်ရမလဲဘဝကိုတုံညာမဟုတ်ဘူး minus ကစားလဲဘလို့နီးနဲ့စရမလဲဆိုတာကိုကိုကိုအမြဲ ready ပြင်ထားလိုက်တယ်။အဲ့ဒီအခါကျတော့နေရတာပို့ပြီးတော့အဆင်ပြေတယ်။ strong ဖြစ်တယ်။နောက်တစ်ခုကမလိုလားအပ်တဲ့ပယောဂါတွေကြောင့်စိတ်နှောက်ရှက်မဖြစ်တော့ဘူး။